Alan ကိုဒီနေ့တောက်ဝါမရှိဖြစ်ဘူးအောက်ဆီဂျင်ဟာလူမိန်မောစေတယ်အသက်တက်ကိုအားဖြည့်ပေးတယ်အခြေခံရှင်သန်မှုရဲ့နောက်မျှော်လင့်ချက်တွေကိုပေးတယ်ဒီနေ့ဟာ73ရက်နေ့တနင်္လာနေ့ဘတ်စကားမတိုင်မှာလူတွေပြေးကျန်နေတယ်ကားလမ်းမှာပူချစ်နေပြီးပလက်ဖောင်းတွေဟာရစ်ပင်နေစေအရာအရင်တိုင်းပဲကိုကော်ဖီကွက်ထဲမှာကုခတ်တန်းငင်းနေတဲ့ရင်းကောင်သူ့ခြေထောက်လေးငိမ်တက်သွားတဲ့အထိငေးကြည့်နေမိတယ်မမီလွယ်တဲ့အယောင်နဲ့ငက်ကလေးတွေလောင်ဆိုင်နေရနေဘယ်စီပြန်သွားသလဲကိုရိုအားလုံးနေမဝင်ခင်အိမ်ပြန်ရောက်ပါမလားဘဝအတိတ်ပဲတစ်ခုခုရှိရဲဆိုတဲ့ယုံကြည်ချက်ကိုလွတ်ချမိတဲ့အချိန်ရောက်လာမှကိုသိကြောင်နေတယ်အားလုံးဆုံးသက်သွားတဲ့တနေ့မှာစာကန်းစီပေါ်ကနေပြောက်လေးတွေရှိနေအောင်မလားကိုရိုချစ်တဲ့သူတွေရောအကောင်းတိုင်းချမ်းနေအောင်မလားအချိန်ကာလရဲ့တိုက်စားမှုကိုရင်ဆိုင်မှုလုံလောက်တဲ့ကြည်ချင်းမြတ်တာကိုမှမရှိဘူးကိုတိတ်ပင်ပန်းနေတယ်လေကိုရင်ထဲကလက်ပြားတွေအကုန်တည်သွားပြီဒီဘဝတော့ဖန်ပလင်းခွဲတွေဟာဘလို့နေနဲ့မှပြန်မဆက်နိုင်တော့ဘူးလို့ကိုလက်ခံလိုက်ပြီကဘာလဲနှောင်းဟာလွမ်းချိန်များလို့တော့တဲ့အထိမြန်လာတယ်ပိန်ပိတ်တဲ့အမောင်မှာတယောက်လက်ကိုတယောက်ဘလို့ဖမ်းဆုပ်ကြမလဲစိတ်မြအေးချမ်းတဲ့တနေရာမှာမင်းနေကောင်းမယ်လို့မျှော်လင့်ပါတယ်မင်းအိမ်ကောင်မူဟာတစ်လွင်တော့ပါမင်းသုံးမွေးဆွဲတာလဲနှွေးလျာမွေးပြန်မင်းရည်တန်တွေလက်ဆက်ပြီးမင်းအိမ်မက်တွေအနောက်ဖွဲကင်းနေတဲ့အဲ့ဒီနေရာမှာနေရာဟာတကယ်တောက်ပါပြီပန်းတွေလည်းတကယ်ဆက်ပွင့်နေမယ်လို့ကို့အတန်နဲ့ရှင်းပြီးယုံကြည်ထားပါတယ်ချစ်တယ်ဟဲ့လေစောင်းပေါက်ကျုံပြီးညနေခင်းတွေဟာတက်တည်ခြင်းစရာပါပဲကောင်းကင်မှာတိတ်မရှိဘူးကိုချီကွဲမှုကိုနားမလဲတဲ့အခါတန်ကြီးတက်နေတဲ့လက်ရန်တိုင်တွေကိုပဲစုပ်ကင်ထားမိတယ်ဒီဘက်နေ့တွေမှာဟမ်မင်ဝေးရဲ့စကားကိုသဘောမတူတော့ဘူးဟဲ့လင်ကိုအတွက်တော့ပြိုကျနေတဲ့မျိုးရိုးရာလာရောင်အောင်မှာအလားဆုံးပဲဂျယ်ရီတပွင့်မချမ်းပြတ်ကြတဲ့စောင့်ဝင်ခံကိုဘယ်သူမေ့နိုင်မှာလဲမျက်လုံးတွေမိတ်လိုက်တိုင်းမီးဆွဲလောင်နေတဲ့12ရာသီပင်ကြီးကိုပဲမြင်နေရတယ်မောက်စိတ်ကျင်းဆွဲတွေစံကေတာထက်ပူရှည်တဲ့ကာလမိနစ်နဲ့မြလူတွေငိုကြတယ်ပြီးတော့တေးကြတယ်အဲ့ဒီကာလမှာကိုရိုအားလုံးအတွက်လှုပ်ရှားများဆဆမရှိဘူးပလက်ကလတိုင်းမှာထိုင်ပြီးအမောင်လူတွေကိုငေးဒါမှမဟုတ်ရှော့စီနဲ့ရောင်းတဲ့ခေါင်းတလားတွေကိုတန်းစီစနစ်နဲ့ဝဲခြင်းဝဲပေါ်အေးဆက်တိတ်ဆိတ်မှုဟာလွဲလို့ဘာမှမကြံခဲ့တဲ့ခုနှစ်တွေစီကိုဖုန်းခေါ်နေမိတယ်ကြည်လင်တောက်ပါတဲ့မနက်ခင်းတွေဘယ်လန်းချိုးတဲ့ပြေးဝင်ပျောက်ကွယ်သွားသလဲကမ္ဘာအစင်မီခင်မီဖွံ့ဖြိုးတိုးတက်တဲ့ shopping mall ကြီးနဲ့မိုင်းနေငယ်ကွာမှာဘုံကျဲလေးရာဝါလုံးဝိုင်းဝိုင်းကလေးတွေထိုင်းနေတဲ့ကြေးရွာစာသင်ခန်းကလေးပေါ်ပြတ်ကျသွားခဲ့တယ်
တန်းတစ်ခါပျောက်တဲ့ငှက်တွေဟာသူတို့တစ်သက်လုံးအိမ်ပြန်လန်းကိုရှာတွေ့နိုင်တော့မယ်လို့ငါမထင်ဘူးဟဲ့လေတခါတည်းကို့အတွက်လုံခြုံဆုံးနေရာကို့တစ်ချိန်လုံးချွတ်နှောင်ထားခဲ့တဲ့လောင်ရင်ပဲဖြစ်နေတတ်တယ်မိုးရီရွာလာတော့လမ်းပေါ်မှာလူငယ်တွေမရှိတော့ဘူးလူငယ်တွေမရှိတော့တဲ့လမ်းမှာချောက်ချစရာကောင်းနေတယ်သူတို့ဘယ်မှာမိုးဝင်ခိုးနေကြတာလဲတက်တန်းတစ်ခုစာမျိုးဆက်တစ်စက်လုံးနှက်ပြရောင်တီးရွက်တွေအောက်မှာပျောက်ချင်းမလားပျောက်ဆုံးသွားခဲ့တယ်အပြေမရှိတဲ့မေကွန်းတစ်ခုဟာငါရင်ကိုတစ်ချိန်လုံးကုတ်ပဲနေတယ်အချိန်မီမိုးပြန်မတိတ်မအောင်လဲငါတီလောင်ကြောက်နေခဲ့တယ်လေနိုင်ငံရဲ့ချားမှာအသက်ရှင်ရပ်တည်ရတဲ့အခါတဝမ်းတစ်ခါစီးတိုက်ပွဲအတွင်းဆောင်းလာတယ်အမေတမင်ထက်စင်စားကိုလက်မပိတ်တိုက်ပွဲတွေနေစဉ်သွားတယ်တန်ရပေါင်းစုံနဲ့အခန်းချင်းချင်းကလေးတွေကိုပြန်လာတယ်အချိန်ချင်းတည်ဆုံးတယ်အချိန်ချင်းပြန်ရှင်းတယ်နေကြဆောင်ရဲကုံကားကြီးပေါ်မိုးကားစားကိုဆွဲဖယ်လိုက်တဲ့အခါမှာလေအရွယ်စားပေါင်းစုံလူစွမ်းအားရင်းမြစ်ပေါင်းစုံတန်ရကိုစီပြန်ပြောပြစရာဖြစ်အမှန်ပုံမြင်ကိုစီရှင်ဘက်တွေထဲမှာကိုတစားစီဖောက်ခွဲဖြစ်ဖို့လုံလောက်တဲ့ချိန်ကိုက်ပုံကိုစီနဲ့ပေါ့ငါတကယ်ချင်းတယောက်ကပြောဘူးတယ်ဟဲ့လေဘဝအမြဲတမ်း6ကျိုးလုံးမြေဖို့မလိုဘူးတဲ့ဟင်းမပါတဲ့စလုံးနဲ့ကြာသွားတဲ့မျက်ရည်ရဲ့အငန်တာငါတို့ရဲ့ဓမင်းလောက်တွေကိုမြင်စေတယ်မျောလင်းချက်ဆိုတာနေထွေးတဲ့မီလင်းဖို့ရှိမှတော့ကြပြောက်သွားနိုင်တာမျိုးမဟုတ်လား Sorry Helen အရာလုံးအဆင်ပြေသွားမှာပါလို့မင်းကိုကတိမပေးနိုင်တော့တခါမီးပွိုင်နေအလုံးနေသွားတယ်တခါစူညံနေတဲ့စာသင်ခန်းတွေဟာတစားပြင်းလို့ရုတ်တရက်တိတ်ဆိတ်သွားတယ်တခါတလေလဲလူကူမြင်းကြားပေါ်စီကန်းတဲ့အညီလမ်းဖြတ်ကူးနေတဲ့ကန်းကိုပန်းကြောက်တွေဒီနေ့ထဲမှာတော့ဖီးစင်ဘိန်းကလေးတွေတနကားမလိမ့်ကြတော့ဖျောင်းနိုင်တွေငိမ့်ငံနေမှာမိလက်ကိုငါရှိုက်ကြီးတဲ့ငယ်စုပ်ကိုင်းထားခဲ့တယ်မိကပြက်ရွင်းနေတဲ့မျိုးကြီးကိုခေါင်းပေါ်မှာလှလှပပပန်လို့အဝါရောင်မီးတောင်ကလေးတွေဖြစ်မနောင်ကြိုက်တဲ့ကြောင်ပေါက်လေးတွေဖြစ်ဖန်ဆင်းရှင်ရဲ့ချက်သိမ်းမွေးခြင်းကလေးတွေဖြစ်ပြန်လဲဆုံတွေ့ကြမယ်ဘဝတစ်ခုမှာရက်အနှဲငယ်စီပဲအသက်ရှင်ကြမယ် Secret မီကိုရဲနေအောင်ရှိုက်လိုက်ရင်အိမ်မက်ကလန့်လို့သွားမှာလားအသက်တွေပြန်ငယ်သွားမှာလားအရှောင်လွင့်နေတဲ့လမ်းမကြီးပေါ်ဟာငါတင်ယူခဲ့ရတဲ့မော်အတာပျောက်သွားတဲ့တက္ကသိုလ်တွေကိုပြန်ယူဖို့အထိမလုံလောက်ခဲ့ဘူးလေစစ်တလင်းပေါ်ဟာတေပန်းကလေးနှစ်ပွင့်ဖြစ်ငါတို့ဝင်စားကြမယ်ဒါပဲလေဘာဖြစ်ဖြစ်အရေးကြီးဆုံးဟာကိုယ့်အတွက်နောက်ဆုံးကြည်စံကိုလုံလုံချုံချုံသိမ်းထားနိုင်မှုပါပဲအပြက်စီးတွေကိုအပြက်စီးတွေတိုင်းထားလိုက်ကြမယ်ကိုအမိကိုပြန်မျိုးကြမယ်အိမ်ရှိတကားကိုအစင်မြဲဖွင့်ထားမယ်ကိုရတိုက်ပေါ်ဟာရေစုံနေတဲ့ငတ်မွေးလေးလိုခေါင်းချကြမယ်ကျိုးကြတွေဟာပြန်ဝဲသေးကြတာပဲဟဲ့လေကျိုးကြည့်တဲ့အတောင်ပံတွေမပါတာလွယ်ရင်ငါလည်းမုံတိုင်းအောင်ဖြတ်ကျော်နေတာပါပဲ
ငါရင်ထဲမှာချစ်တတ်တဲ့နှလုံးသားမရှိတော့ရင်တော့မင်းကိုချစ်နေအောင်ပါချစ်တယ်ဟဲ့လင်းအေးဆက်တဲ့လက်ဖွားပေါ်တည်ခြင်းတရားရဲ့ပါးပြန်နှွေးနေတယ်ရှုပ်ထွေးတဲ့အချိန်စဝန်းထဲမှာကိုမျက်ရည်တွေကိုဘလို့ပြန်ရှာရမလဲချစ်မြတ်နိုးသူတွေရဲ့စာပနာမှာမမြဲခြင်းကိုဆူဆွတ်တဲ့မျက်ဝန်းတွေနဲ့ရင်ဆိုင်ဖို့ရဲရင်ခိုင်မာတဲ့ခြေကွဲမှုတွေလိုတယ်ကွဲကွာခြင်းမှတ်ဉာဏ်တွေကိုအသေးသက်ဆုံးမြုပ်နှံမှုငေးကြည့်ငြိမ်သက်ဖို့အပိသက်ထွက်ခွာဖို့နောက်ဘယ်တော့မှပြန်မလာဘူးနောင်တကင်းတဲ့ပေးဆက်မှုတွေလည်းလိုမယ်ဟဲ့လေဘဝဆိုတာမီးလောင်နေတဲ့မျက်ပင်တွေနဲ့ပဲဖွဲ့စည်းထားတာမဟုတ်ကြောင်းသိဖို့ဖားလျားချထားတဲ့စံတွေတွေအပြာရောင်ရေတကွန်လေးတစ်ခုထည့်ပေးလိုက်ကြောင်းသိဖို့အပြိုင်ဆက်ကြလာတိုင်းမှာဝမ်းထဲလွေတဲ့အိုင်းလိုက်နိုင်လေးတစ်ချောင်းကိုလွမ်းစော်ဝမ်းထဲနေတဲ့သွေးကြောမြေလေးတစ်မြင်စီးဆင်းနေတဲ့ကြောင်းသိဖို့မင်းကိုကြည်သာစေခြင်းနဲ့ဒါမဲ့ဟဲ့လေညရီယာကံကြမ္မာရဲ့စီရင်မှုမှာအဆုတ်လိုက်ပြချနေတယ်အဖြစ်ပြတ်မဲ့မှုဟာတုံခိုင်းနေတဲ့ပခုံးပေါ်တကြောပြီးတကြောဒီလိုညရီတွေကိုကောင်းပေါ်နင်းချောက်တွေပိုးဆုံးကျူတွေကျဲကျွေတွေခရာကောင်းမျိုးကတည်နေတဲ့ကျူတွေရှိမှာကိုကောင်းမီးပွင့်ပြီးရထားတယ်တစ်ချိန်ချိန်ပတင်းပေါက်မှန်ပေါ်ဟာမိုးရေစီးကြောင်းလေးတစ်ခုဖြစ်ကိုရိုဆုံတွေ့ကြမယ်ပြည်သူလူထုရဲ့အောင်ပွဲနေမှာတန်လွင်ကနေကျိုးပြူငတ်ကလေးဖြစ်ကိုရိုဆုံတွေ့ကြမယ်အယူဝါဒတိုင်းရဲ့တစ်ပတ်တစ်ချက်စီဟာတော်လန်တဲ့ချောင်းကြီးပေါက်လေးနှစ်ပေါက်ဖြစ်ကိုရိုဆုံတွေ့ကြမယ်လျှက်စစ်စီးကြောင်းတွေကိုစပယ်ပွင့်နေနဲ့ကာဝဲမယ်ချစ်သူအတွက်ကြပြရေးတဲ့ချင်းပြီးတိုင်းပြည်အနာဂတ်ကိုတူမီလေးတစ်လက်နဲ့ကာဝဲခြင်းနဲ့ရှာတဲ့ခြာတေးလေးတယောက်ရဲ့မြေပုံကိုအလေးနေပြုမယ်တွေ့ရမကောင်းတဲ့မြောက်ပြန်လေးတွေအကြောင်းတော့ဒီစားတဲ့ထည့်မြေးလိုက်တော့အနောက်ရက်ကိုအုပ်ဖွဲ့ပြန်တန်းတဲ့တရင်စုံနဲ့နေခီးရှည်1500ရက်ကကိုစောင့်နေမယ်ချစ်တယ်လေအလင်းနေတဲ့ຫນွေညတွေမှာမီးဝဝါနဲ့တာရုံညီများမှုတွေလင်းတဲ့အင်္ဂလိပ်မှာနေထိုင်ပါတိုင်းရင်းသားဘာသာစကားတွေသင်ယူပါတဏှာကြောက်တန်းနေစီရောက်တဲ့အခါတခုခုရေးခဲ့ပါလက်လွတ်ဆုံးရှုံးရခြင်းကိုကြိုးဆိုပါအချိန်မတန်ခင်ကိုရိုအားလုံးအိုမင်းရှင်းရောက်သွားခဲ့ရင်တော့လမ်းခုလက်မှာစားဖို့ခုကလေးပြတ်ကျသွားခဲ့ရင်တော့မေတ္တာတရားကိုယုံကြည်ပါတိမ်မဲရီအုံဆိုင်နေတဲ့ခေတ်ထဲမှာပြန်ဆောင်တွေ့နိုင်တဲ့အခွင့်အရေးနည်းနည်းလေးတွေကမတော်တဆအခိုက်အတန့်တချို့ဗန်းဆောင်နိုင်မှုအိမ်မက်တဲ့အထိကိုစူးစမ်းပါရွေးချယ်ရခက်တဲ့လမ်းဆောင်လမ်းကွာတွေကိုရောက်တိုင်းတရားမျှတမှုနဲ့လွတ်လပ်သောလေပြေလေငင်းတွေရှိရဘက်ကိုသာမတုံဆိုင်ပဲကိုချိုးဝင်ခဲ့မှာဒါပေမဲ့အခုတော့ကိုတိတ်ပင်ပန်းနေတယ်ဟဲ့လူတယောက်အတွက်တည်ဆုံးသွားပြီလို့သတ်မှတ်နိုင်တဲ့ကာလတစ်ခုအထိကိုအိပ်ပျော်သွားခဲ့တယ်အပြည်ပြည်ဆိုင်ရာလေဆိပ်တစ်ခုရဲ့ထွက်ခွာစေလေရင်တစ်စင်းပေါ်ဟာရွှေ့ပြောင်းလို့သားတို့ဖြစ်ကိုနိုးလာတယ်ငရဲတွင်ကိုချစ်မြတ်နိုးနေမိသူအတွက်ငရဲတွင်ကလွန်မြောက်ရတာလေငရဲပါပဲနိုင်ငံကူးစာအုပ်လေးတွေဟာတစိမ့်တုံးထူထားတဲ့စာမျက်နှာတစ်ခုပေါ်မှာပဲကိုယ်အိမ်မက်တွေအားလုံးမီးရှို့ခဲ့လိုက်တယ်ကိုမရှိတော့ရင်လေ
မျိုးကလေးဟာဆက်လက်နာဖျားနေမှာကိုမရှိတော့ရင်လေလှပရှည်လျားတဲ့တောင်တန်းကြီးတွေဟာမိခိုးတွေဥနေအောင်မှာကိုမရှိတော့တဲ့နောက်ကိုရှိတော့ရှိနေခဲ့တဲ့အရာတွေအားလုံးတစ်ခုပြီးတစ်ခုတည်ဆုံးပြောက်ကွယ်သွားမှာရှင်ခုံလိုက်မောစရာလုံငယ်ဘွားပေါ်ရဲ့လန်ကိုရိုရှိမှာမဖြစ်မနေတွန်းဖွင့်ရမယ်ငရေတကားတွေကိုရိုနဖူးပေါ်မှာကြည်အပြည့်ဖြည့်ထားတဲ့မိသားစုဘွားတွေဒီလိုနေနဲ့ကိုရိုဘွားတွေလည်းအချိန်ကမဟုတ်ပဲနင်းတွေကြာလာခဲ့ပါတယ်